မြန်မာနိုင်ငံကအောက်ချင်းငှက်မျိုးစိတ်တွေထဲမှာအောက်ချင်းမိရှင်ငှက်ဟာကမ္ဘာပေါ်မှာမျိုးသုံးပြောက်ွယ်ဖို့ထိတ်ဆုံးအဆင့်ကိုရောက်ရှိနေရလို့ဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိန်းသိမ်းရေးအသင်းဖန်ကာကနေသိရပါတယ်မြန်မာနိုင်ငံမှာအောက်ချင်းငှက်မျိုးစိတ်ပေါင်း15မျိုးခန့်ရှိတဲ့အနေနဲ့တနင်္သာရီတိုင်းမှာသာတွေ့ရှိရတဲ့အောက်ချင်းမိရှင်ငှက်ဟာကမ္ဘာမှာမျိုးသုံးပြောက်
့အနည်းငယ်အလေပေါ်မှာအရှင်ထွန်းနေတာထွဲရောင်ကစ္စတေးလို့ခေါ်တာပေါ့နော်ဆိုတော့အဲ့ဒီအောက်ချင်းကကြတော့ကမ္ဘာပေါ်မှာမျိုးစုံမှုအတွက်ကြောက်ခွေမှုတွေထိဆုံးရောက်နေတဲ့ critically ending ကစစ်မှာရှိနေတဲ့မျိုးစုံဖြစ်တယ်ပေါ့နော်အောက်ချင်းမိရှိန်ငတ်တွေဟာတရားမဝင်ကုသန်းရောင်းဝယ်ခံရတာတပ်ဖြတ်စားတော့ခံရတာတွေကြောင့်အကောင်ရည်ရုံနေကြဆင်းနေပြီးမျိုးသုံးလူနေပါအခြေအနေကိုကြောက်ရောက်သွားရတာဖြစ်ပါတယ်သူ့ရဲ့ဒီကက်ကက်လို့ခေါ်တဲ့ဥကောင်းပေါ်မှာရှိနေတဲ့လုပ်ပြီးအခုနေအဲ့ဒီအခုညာသူကအကောင့်ပေါက်မဟုတ်ဘူးသူက solid အပြည့်အပြည့်ဖြစ်တဲ့အတွက်အဓိကဘာလုပ်လဲဆိုတော့သူက market ကြည့်နေတယ်ဘယ်ဟာခေါ်တဲ့ demand လဲဆိုတော့တရုတ်နိုင်ငံကနေယူတဲ့ demand ဖြစ်တယ်ကောင်းအဲ့ဒီဥစ္စာကိုသူတို့ကဘာလုပ်လဲဆိုတော့ train တော့ပေါ့သူကဒီ demand ပုံလေးတွေဒါလေးတွေပေါ့နော် train ပြီးတော့သူကပြန်ရောင်းတာအဲ့ဒါမျိုးဖြစ်ရှိနေတယ်သူရဲ့ဟာဆွေရှိနေတယ်သူ့အသားကိုစားတယ်အဲ့လိုမျိုးပဲเนาะသူ့ရဲ့ဒီဖက်တာအမွှေးလေးဟုတ်ကဲ့သူ့အတောင်ကိုလည်းသူကဆင်းနေတယ်သူကဒီအောက်ချင်းကြီးရှင်ကနေဒီအောက်ချင်းနှက်တော့မပြောနဲ့ဆိုတခုမှလုပ်ပြစရာမရှိဘူးအောက်ချင်းကြီးရှင်ကြတော့သူ့ရဲ့အမောက်ကအဓိကအဲ့ solid ပေါ့ခုနကကျွန်မပြောသလိုအကောင့်ပိတ်ဖြစ်နေတဲ့အတွက်သူကသူ့လိုချင်တဲ့ဟိုပုံစံပေါ့เนาะထူးထူးပြီးတော့သူကအလှထားတာအဲ့ဒါအရင်စေးကြီးရဲ့အဲ့ဒီဟာကိုအဲ့ဒီဟာတခုရဲ့နောက်တစ်ခုကကျွန်မတို့မြန်မာနိုင်ငံမှာကြတော့အဲ့မှာဒီတော့ကံလို့ဆိုဘာလို့လဲဆိုအဲ့ဒီပုံကိုတွေးပြီးတော့စောင့်လာတဲ့ဆိုရင်ဒီတရေလို့ပါလို့တစီလို့ပေါ့နော်အဲ့ဒါကို6ညံဦးမကတ်ဘူးစသဖြင့်ကတော့ကျွန်တော်တို့ဒီမာရီရဲ့ကာချာပေါ့အော်ဟုတ်ပြီရှင်ရဲ့ကာချာပေါ့နော်အဲ့မှာကျွန်တော်ဒီတော့ကံလို့အဲ့ဒါမျိုးတို့ကတုံးကြအဓိကတော့ခုနကကျွန်မပြောတဲ့ trade ပေါ့နော်အဲ့ဒီရဲ့ဟိုဒီပေါ်မှာရှိတဲ့အဲ့ဒီ trade ကကျွန်တော်ကြီးရဲ့အတွက်တဖြည်းဖြည်းနဲ့အကောင်းဆုံးကကြာချင်းလာတယ်။ဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိမ့်သိမ်းရဲ့အသင်းဖန်ကအနေနဲ့အောက်ချင်းမီးရှည်ငှက်နဲ့ပတ်သက်တဲ့သုတေသနတွေကိုတနင်္သာရီတိုင်းဒေသကြီးငဝန်းလင်းညာတောင်ဖရူးနဲ့ပါချံတက်တော area တွေမှာ2019ခုနှစ်မတ်လကနေစတင်ပြုလုပ်ခဲ့ရာအဲ့ဒီဒေသတွေမှာအောက်ချင်းမီးရှည်ငှက်15កောင်ခန့်နဲ့တခြားအောက်ချင်းငှက်မျိုးစိတ်6မျိုးတွေ့ရှိခဲ့တယ်လို့သိရပါဗျ။